မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် PDF ဖိုင်စာအုပ်ကိုကြောကပ် print ထုတ်တဲ့နီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်ကုန်မှာအသုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်အခုရက်ပိုင်းမှာ print ထုတ်နည်းတွေကျွန်တော်စီလာပြီးတော့မှမေးတာလေးတွေများတဲ့အတွက်စာအုပ်ကြောကပ် print ဘယ်လိုထုတ်ရလဲ print setting လေးတွေကိုဘယ်လိုမျိုးချိန်ရလဲဆိုတော့နီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့က Microsoft Word နဲ့ပဲဖြစ်ဖြစ် Adobe PageMaker နဲ့ပဲဖြစ်ဖြစ်စာစီစာရိုက်လုပ်တဲ့ software တွေနဲ့ကိုလုံးမဲ့စာအုပ်လေးတွေကိုစာစီစာရိုက်ပြုလုပ်ခဲ့တယ်ပေါ့နော်လုပ်ပြီးသွားလို့ဆိုရင်အဲ့ဒီစာအုပ်လေးတွေကို print ထုတ်ဖို့ရာအတွက်ကျွန်တော်တို့ PDF ဖိုင်လေးနဲ့တင်ထားလိုက်ပါတယ်တင်ထားတဲ့ PDF ဖိုင်လေးကိုဖွင့်ပြီးတော့မှကိုယ့်ရှိမှာရှိနေတဲ့ printer လေးနဲ့ချိတ်ဆက်ပြီးတော့ကြောကပ်ရအောင်ဘယ်လို print ထုတ်ရလဲဆိုတော့နီလန်းလေးတွေကိုတင်ပြပေးမှာဖြစ်ပါတယ်။ဒါကြောင့်အရင်ဆုံးအနေနဲ့ကျွန်တော်တို့စာစီစာရေးပြုလုပ်ထားတဲ့ PDF ဖိုင်ပြောင်းထားတဲ့ ဖိုင်လေးကိုအရင်ဆုံးတစ်ချက်လောက်ဖွင့်လိုက်ပါမယ်။ဒါကြောင့်ကျွန်တော်ဒီမှာ Windows logo နဲ့ E-net ကိုတစ်ချက်လောက်နှိပ်ပြီးတော့မှ PDF ဖိုင်လုပ်ထားတဲ့စာအုပ် PDF ဖိုင်လေးကိုတစ်ချက်ဖွင့်လိုက်ပါမယ်။ကျွန်တော်ကတော့ဒီရဲ့သင်ခန်းစာလေးကိုပြပေးဖို့ရာအတွက် Adobe Photoshop CC 2020သင်တဲ့အတွက်သင်ရိုးစာအုပ်လေးတစ်ချက်လောက်ဖွင့်လိုက်မှာဖြစ်ပါတယ်။အခုဒီမှာဆိုရင်ကျွန်တော်တို့ကသင်ရိုးစာအုပ်လုပ်ထားတဲ့ PDF ဖိုင်လေးတစ်ချက်လောက်ဖွင့်လိုက်တယ်ပေါ့နော်ဖွင့်ပြီးသွားပြီဆိုရင်ဒီရဲ့သင်ရိုးစာအုပ်မှာကျွန်တော်တို့စာမျက်နှာရွက်ရေပေါင်း63ရွက်ရှိတယ်63ရွက်ကိုအပြင်မှာလက်တွေ့ print ထုတ်တဲ့အချိန်မှာ A4 စာရွက်နဲ့ဟိုဘက်ဒီဘက်ကြောကပ်ရအောင် print setting လေးတွေစပြီးတော့ချိန်ပေးရမှာဖြစ်ပါတယ်ချိန်ဖို့ရာအတွက်ကျွန်တော်တို့အရင်ဆုံး printer setting တွေရှိတဲ့နေရာလေးကိုဝင်ပေးမယ်ဝင်ဖို့ရာအတွက် keyboard ကနေပြီးတော့ control ရဲ့ P ကိုတစ်ချက်နှိပ်လို့ရတယ်လို့ file နဲ့နေပြီးတော့ print ဆိုတာကိုသွားလို့ရတယ်ဒီလိုမှမသွားချင်ဘူးဆိုရင်လည်းဒီမှာ printer ပုံစံလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်ပြီးတော့မှ printer setting တွေကိုတစ်ချက်လောက်ချိန်ပေးလို့ရပါတယ်ဒီမှာ print ဆိုတဲ့ဘောက်လေးကျလာပြီဆိုရင်တော့ printer ဆိုတဲ့နေရာလေးမှာကိုယ့်ရှိမှာရှိနေတဲ့ printer ကို print ထုတ်မဲ့ printer ကိုရွေးပေးရမှာဖြစ်ပါတယ်ကိုယ့်ရဲ့ရုံးတွေကိုယ့်ရဲ့အိမ်တွေမှာလက်ရှိနေတဲ့ကို print ထုတ်မဲ့ printer လေးကိုတစ်ချက်လောက်ရွေးပေးရပါမယ်ကျွန်တော်ကတော့လက်ရှိကျွန်တော်ရှိမှာရှိနေတဲ့ Canon G2010 series printer လေးနဲ့ print ထုတ်ပြပေးမှာဖြစ်တဲ့အတွက်ဒီရဲ့ printer လေးကိုကျွန်တော်တို့ရွေးလိုက်ပါတယ်ရွေးပြီးသွားပြီဆိုရင်တော့ okay ဆိုတာကိုတန်းပြီးတော့မှနှိပ်လို့မရသေးဘူးကျွန်တော်တို့စာအုပ်ကိုကြောကပ်ထုတ်မှာဖြစ်တဲ့အတွက် printer setting လေးတွေတစ်ချက်လောက်ချိန်ပေးရပါမယ်အရင်ဆုံးအနေနဲ့ကျွန်တော်တို့ printer setting တွေချိန်ဖို့ရာအတွက် property ဆိုတဲ့ထဲကိုဝင်လိုက်ပါတယ် property တွေကိုဝင်ပြီးသွားပြီဆိုရင်တော့ဒီနေရာမှာကျွန်တော်တို့ကရိုးရိုးစာရွက်လေးနဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် standard ဆိုတာလေးကိုရွေးပေးထားပါတယ်ဒီအောက်မှာကျွန်တော်တို့ကထွက်လာတဲ့စာရွက်တွေကို black and white အဖြူအမဲနဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် grayscale printing ဆိုတဲ့နေရာလေးမှာအမှန်ချလေးထည့်ပေးလိုက်ပါတယ်ဒီလိုမျိုးထည့်လိုက်မှဒါလေးရေ printer ကထွက်လာတဲ့စာရွက်တွေကအရောင်ကာလာနဲ့မဟုတ်တော့ဘဲနဲ့အဖြူအမဲကာလာနဲ့ပဲကျွန်တော်တို့ထွက်လာတာကိုတွေ့ရပါလိမ့်မယ်အောက်မှာကျွန်တော်တို့ media type ဆိုတဲ့နေရာမှာတော့ plain paper လေးပဲထားခဲ့လိုက်မယ် plain quantity ဆိုတဲ့နေရာလေးမှာတော့ရိုးရိုးစာရွက်လေးကိုပဲ print ထုတ်တာဖြစ်တဲ့အတွက် standard ဆိုတာလေးကိုပဲရွေးထားပါတယ် printer paper size ဆိုတဲ့နေရာလေးမှာတော့ A4 စာရွက်နဲ့ print ထုတ်မှာဖြစ်တဲ့အတွက် A4 ဆိုတာလေးကိုရွေးလိုက်ပါတယ်စာရွက်ကိုအထောင်လိုက်ထုတ်ချင်တာဖြစ်တဲ့အတွက် portrait ဆိုတာလေးကိုရွေးပြီးတော့ okay ဆိုတာလေးနှိပ်လိုက်ပါမယ်နှိပ်လိုက်လို့ဆိုရင်တော့ကျွန်တော်တို့ချက်ချင်းတန်းပြီးတော့မှဒီနေရာမှာ print ထုတ်လိုက်လို့မရသေးဘူးလက်ရှိကျွန်တော်တို့က okay နှိပ်လိုက်တယ်ဆိုရင်တော့စာရွက်တွေကဒီမှာတစ်ရွက်ကနေပြီးတော့63ရွက်ရှိတယ်ဒါတွေကိုသူကတစ်ဖက်ချင်းအနေနဲ့ထွက်လာမှာဖြစ်ပါတယ်ကျွန်တော်တို့ကစာရွက်တွေကိုတစ်ရွက်ချင်းတစ်မျက်နှာချင်းထုတ်ချင်တာမဟုတ်ဘူးဟိုဘက်ဒီဘက်ကြောကပ်လေးထုတ်ပြီးတော့မှစာအုပ်လေးလုပ်ချင်တာဖြစ်တဲ့အတွက်ကြောကပ်ထုတ်ဖို့ရာအတွက်ဒီရဲ့ subset ဆိုတဲ့နေရာလေးမှာ opaque and range ဆိုတာလေးဖြစ်နေပါလိမ့်မယ်ဒီနေရာမှာ click တစ်ချက်နှိပ်ပြီးတော့မှအရင်ဆုံးကျွန်တော်တို့မာကနန်းတွေကြီးပဲအရင်ဆုံးထုတ်လိုက်ပါမယ်ဒါကြောင့်ဒီရဲ့နေရာလေးမှာ opaque ဆိုတာလေးကိုရွေးပြီးတော့မှ print ထုတ်ပေးရမှာဖြစ်ပါတယ်ဒီနေရာမှာရန်ရေးကြီးပါတယ်ကျွန်တော်တို့အပေါ်ဆုံးမှာရှိတဲ့ opaque ဆိုတာကိုရွေးထားလို့ဆိုရင်စာမျက်နှာတစ်ကနေပြီးတော့63ရွက်လုံးကိုတခါတည်းသူကထုတ်ပေးသွားမှာဖြစ်တယ်ဒါကိုကျွန်တော်တို့ကကြောကပ်လေး printer မှာထုတ်ဖို့ရာအတွက်ကျွန်တော်တို့ရှိမှာရှိနေတဲ့ printer ကလည်း auto ကြောကပ်မရတဲ့အတွက်တမျက်နှာချင်းပဲအရင်ဆုံးထုတ်ပေးရမယ်ထုတ်တဲ့အချိန်မှာကျွန်တော်တို့မာကနန်းနေကြီးပဲအရင်ဆုံးထုတ်မယ်
မာကနန်းတွေအားလုံးပြီးသွားပြီဆိုမှစုံကနန်းတွေကြီးပဲထပ်ပြီးတော့ထုတ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာက opaque ဆိုတာလေးကိုရွေးပြီးတော့ထားလိုက်တယ်ဆိုရင်အစောနာကစာမျက်နှာ60နဲ့3ရွက်ရှိတယ်အခုဒီမှာဆိုရင်ကျွန်တော်တို့တစ်ကနေပြီးတော့30နဲ့2မျက်နှာကိုပဲအရင်ဆုံးထုတ်ပေးသွားပါလိမ့်မယ်ထုတ်လိုက်တဲ့စာရွက်တွေကမာကနန်းတွေကြီးပဲထွက်လာတာကိုတွေ့ရပါလိမ့်မယ်ဘာကြောင့်လဲဆိုရင်တော့ဒီနေရာမှာကျွန်တော်တို့က opaque only ဆိုတာလေးကိုရွေးပေးထားတဲ့အတွက်ပါဒါလေးတွေပြီးသွားပြီဒီရဲ့ printer setting တွေချိန်ပြီးသွားပြီဆိုရင်တော့အောက်ဆုံးလေးမှာ okay ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ကိုယ့်ရှိမှာရှိနေတဲ့ printer ကနေပြီးတော့တစ်ဆင့်စာရွက်လေးတွေစပြီးတော့ထွက်လာတာကိုတွေ့ရပါလိမ့်မယ်ကျွန်တော်လက်တွေ့ print ထုတ်ထားတာလေးကိုသင်ခန်းစာဗီဒီယိုလေးအနေနဲ့ဗီဒီယိုဖိုင်လေးရိုက်ထားတာရှိတယ်ဒါလေးကိုတစ်ချက်လောက်ဖွင့်ပြပေးမယ်ပေါ့နော်ကျွန်တော်တို့အခုဒီမှာလက်တွေ့ print ထုတ်ထားတာလေးကိုဗီဒီယိုလေးရိုက်ထားတယ်ဒီရဲ့ file လေးကိုတစ်ချက်လောက်ဖွင့်လိုက်ပါမယ်အခုဒီမှာကျွန်တော်တို့ PDF file လေးဖွင့်ထားတယ်သူ့ကို print ထုတ်ဖို့ရာအတွက် printer ပုံလေးကိုတစ်ချက်လောက်နှိပ်ပြီးတော့မှအစောနာကကျွန်တော်သင်ပြပေးခဲ့တဲ့နီလန်လေးတွေအတိုင်း printer setting လေးတွေကျွန်တော်တို့တစ်ချက်လောက်ချိန်ပေးရပါမယ် property တွေကိုဝင်နေ standard ဆိုတာလေးရွေးပေးထားမယ် black and white ထုတ်ချင်တာဖြစ်တဲ့အတွက် grayscale printing ဆိုတဲ့နေရာလေးမှာအမှန်ချင်လေးထည့်ထားတယ်စာရွက်ကို A4 နဲ့ပဲထုတ်မှာဖြစ်တဲ့အတွက် A4 ကိုရွေးပြီးတော့ okay နှိပ်လိုက်ပါတယ် okay နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကစာရွက်တွေကိုကြောကတ်ထုတ်ချင်တာဖြစ်တဲ့အတွက် opaque only ကိုပဲကျွန်တော်တို့ရွေးပြီးတော့မှအောက်ဆုံးလေးမှာကျွန်တော်တို့ okay ဆိုတာလေးကိုတစ်ချက်လောက်နှိပ်ပေးရမှာဖြစ်ပါတယ် opaque only လေးထားခဲ့လိုက်တယ်ပြီးရင်တော့အောက်မှာကျွန်တော်တို့ okay ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်လိုက်တာနဲ့တပြိုင်နက် printing ဆိုတဲ့ဒီမှာဒီအစိမ်းတန်းလေးပြေးသွားတာကိုကျွန်တော်တို့ခဏစောင့်ပေးရမယ်ဒါလေးကျွန်တော်တို့ကပြီးသွားပြီဆိုရင်တော့ printer ကနေပြီးတော့တစ်ဆင့်စာရွက်လေးတွေစပြီးတော့မှထွက်လာတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ခဏလေးစောင့်ကြည့်ပေးလိုက်မယ် printer မှာကျွန်တော်တို့တစ်ချက်ကြည့်မယ်လက်ရှိကျွန်တော်ထုတ်ပြပေးတဲ့ printer လေးက Canon G2010 series printer လေးဖြစ်ပါတယ်4 color ရိုးရိုး printer လေးပါเนาะဒီတော့ကျွန်တော်တို့ကဒီထွက်လာတဲ့စာရွက်တွေကို A4 နဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် printer မှာကျွန်တော်တို့ရိုးရိုး paper A4 စာရွက်လေးတွေကျွန်တော်တို့ထည့်ထားပါတယ်ထည့်ပြီးတော့မှကျွန်တော်တို့ print ထုတ်လိုက်တဲ့အချိန်မှာကျွန်တော်တို့စာရွက်လေးတွေစပြီးတော့မှထွက်လာတာကိုတွေ့ရပါလိမ့်မယ်လက်ရှိထွက်လာတဲ့စာရွက်တွေကကျွန်တော်တို့ printer setting မှာ opaque only ကိုပဲရွေးထားတဲ့အတွက်မာကနန်းတွေကြီးပဲအရင်ဆုံးထွက်လာမှာဖြစ်ပါတယ်13509မာကနန်းလေးတွေကြီးပဲအရင်ဆုံးထွက်လာမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကစာမျက်နှာအားလုံးပေါင်း60နဲ့3ရွက်ရှိတယ်လက်ရှိကျွန်တော်တို့ထုတ်လိုက်တာကမာကနန်းတွေရှိတဲ့အတွက်မာကနန်းတွေကိုပဲရွေးပြီးတော့ထုတ်လိုက်တဲ့အတွက်တရွက်ဒီတဝက်အရင်ထွက်လာမယ်ပေါ့နော်30နဲ့2ရွက်အရင်ဆုံးထွက်လာပါလိမ့်မယ်ဒါလေးတွေကျွန်တော်တို့ကအားလုံးပြီးသွားပြီ32ရွက်လုံးပြည့်သွားပြီဆိုတဲ့အချိန်မှာprinter မှာလည်းကျွန်တော်တို့ပြည့်သွားပြီဆိုတဲ့အကြောင်းလေးကျွန်တော်တို့ပြောပါတယ်ပြောပြီးသွားပြီဆိုရင်တော့ထွက်လာတဲ့စာရွက်လေးတွေကိုတစ်ချက်လောက်ကျွန်တော်တို့ဆွဲထုတ်လိုက်ပါမယ်ဆွဲထုတ်လိုက်မယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့အခုလိုမျိုးလေးပြောင်းပြန်လေးလှန်ပေးရပါမယ်ပြောင်းပြန်လှန်ပြီးတော့မှ printer မှာဇောက်ထိုးအနေထားနဲ့ပြန်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ် printer မှာပုံနေတဲ့စာရွက်လေးတွေကိုနှုတ်လိုက်မယ်ဒီမှာကျွန်တော်တို့စာရွက်လေးတွေကိုအညီအညာလေးတွေပြန်ပြီးတော့လုပ်ပေးရမယ်ပေါ့နော်အဲ့တော့ဒီရဲ့နေရာလေးမှာကျွန်တော်နည်းနည်းလေးကြော်လိုက်ပါမယ်စာရွက်လေးတွေကိုစီပြီးသွားပြီဆိုရင်တော့အခုလိုမျိုးကျွန်တော်တို့စာရွက်ကိုပြောင်းပြန်လေးလှန်ပေးလိုက်ပါမယ်ဟိုဘက်ဒီဘက်ပြောင်းပြန်လှန်လိုက်မယ်ဒီပုံစံတန်းလေးပြောင်းပြန်လှန်မယ်ပြောင်းပြန်လှန်ပြီးသွားပြီဆိုရင်တော့ printer မှာကျွန်တော်တို့ဇောက်ထိုးအနေထားလေးနဲ့ပြန်ထည့်ပေးရပါမယ်ဘာကြောင့်ကျွန်တော်တို့က printer မှာဇောက်ထိုးအနေထားနဲ့ပြန်ထည့်ပေးရလဲဆိုတော့စာရွက်တွေကိုကျွန်တော်တို့ကကြောကတ်ထုတ်ချင်တာဖြစ်တဲ့အတွက်ဇောက်ထိုးအနေထားနဲ့ပြန်ပြီးတော့မှထည့်ပေးရတာဖြစ်ပါတယ်ဒီလိုမျိုး printer မှာကျွန်တော်တို့ကဇောက်ထိုးအနေထားလေးထည့်ပြီးသွားပြီဆိုရင်တော့ကို print ထုတ်တဲ့ computer လေးမှာကျွန်တော်တို့တစ်ချက်လောက်ပြန်လာပေးပါမယ် PDF file လေးမှာ print setting လေးပြန်ပြီးတော့ချိန်ပေးရပါမယ်နောက်ထပ်တစ်မျက်နှာထပ်ပြီးတော့ထုတ်ဖို့ရအတွက်တခြားကျွန်တော်တို့ property တွေကနေပြီးတော့ setting တွေထပ်ပြီးတော့ချိန်စရာမလိုဘူးအစောနာကကျွန်တော်တို့က event page နဲ့အစောနာကကျွန်တော်တို့ထုတ်လိုက်တာက opaque နဲ့ margin တွေကြီးပဲထုတ်လိုက်တဲ့အတွက်ဒီတစ်ခါကျွန်တော်တို့က printer မှာထွက်လာတဲ့စာရွက်လေးတွေကိုဇောက်ထိုးအနေထားနဲ့ပြန်ထည့်တယ်
ဒီရဲ့နေရာလေးမှာကျွန်တော်တို့က even page ဆိုတဲ့စုံကဏ္ဍလေးတွေကြီးပဲထုတ်မယ်ဆိုတာလေးကိုရွေးပြီးတော့မှ okay ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ရုံပါပဲဒါလေးကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်တော့ printer ကနေပြီးတော့မှစာရွက်လေးတွေသူ့အလိုလိုအစင်လိုက်လေးထွက်လာတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ခဏလေးစောင့်ကြည့်လိုက်ပါမယ်printer ကနေပြီးတော့မှကြောကတ်စာရွက်လေးတွေကိုသူ့အလိုလိုကျွန်တော်တို့ထုတ်ပေးနေတာကိုတွေ့ရပါလိမ့်မယ်ဒီမှာလဲကျွန်တော်တို့အားလုံးပြီးအောင်လေးကျွန်တော်တို့စောင့်ပေးရမယ်ပေါ့နော်ကျွန်တော်ကတော့ဒီမှာနည်းနည်းလေးကြာသွားမှာဆိုတဲ့အတွက်သင်ခန်းစာဗီဒီယိုဖိုင်လေးကိုအနည်းငယ်ကြော်လိုက်ပါမယ်အခုဒီမှာကျွန်တော်တို့အားလုံးပြီးသွားပြီပေါ့နော်အားလုံးပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီမှာ printer မှာတရွက်ကြံနေတယ်ဒီကြံနေတဲ့တရွက်ကကျွန်တော်တို့ပို့နေတဲ့တရွက်ပေါ့နော်သူ့မှာကကျွန်တော်တို့63ရွက်ပဲရှိတယ်ကြောကတ်ထုတ်တဲ့အတွက်သူက62ရွက်ကိုပဲကြောကတ်ထုတ်ပေးနိုင်တယ်ဒီတရွက်မှာကဘာမှကျွန်တော်တို့ထုတ်เสียမရှိတော့တဲ့အတွက် printer ကနေပြီးတော့မှဆွဲထုတ်လိုက်မယ်ဒါလေးကကျွန်တော်တို့စာအုပ်မျက်နှာပုံလေးပေါ့ဒီရဲ့ပုံလေးကိုကျွန်တော်တို့ကအခုလိုမျိုးလေးစာအုပ်မှာအပေါ်ဆုံးကနေပြီးတော့ပြန်ထပ်ပြီးတော့မှယူလိုက်တယ်ဆိုရင်ကျွန်တော်တို့သင်ရိုးစာအုပ်လေးအတွက် print ထုတ်ပြီးသားလေးရလာပါလိမ့်မယ်ဒီတော့ကျွန်တော်တို့ထုတ်လိုက်တဲ့စာရွက်ကစာအုပ်ကစာမျက်နှာနံပါတ်တွေ1 2 3 4အစင်လိုက်ဖြစ်ရတာကျွန်တော်တို့ပြန်ပြီးတော့မှစစ်ပေးရပါမယ်တကယ်လို့1 2 3 4အစင်လိုက်မဖြစ်ဘူးဆိုရင်တော့အထက်အောက်ပြန်ပြီးတော့မှချိန်ပေးရတဲ့အခါမျိုးလေးတွေလည်းရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ကအခုလိုမျိုး PDF file ကိုစာအုပ်ကြောကတ် print ထုတ်ချင်တယ်ဆိုရင်တော့အခုနီလန်လေးတွေအတိုင်းလိုက်ပြီးတော့မှ print ထုတ်လို့ရပါတယ်ဒါလေးတွေကလက်တွေ့လုပ်ငန်းဝင်မှာလည်းအရန်ကိုမှအသုံးဝင်တဲ့ print ထုတ်နည်းလေးဖြစ်ပါတယ်လက်တွေ့ print ထုတ်နည်းလေးဖြစ်တဲ့အတွက်ကိုယ့်ရှိမှာ printer ရှိတယ်ကိုယ့်ရဲ့ရုံးတွေမှာ printer ရှိတယ်ကိုယ်တိုင်ကြောကတ် print မထုတ်တတ်သေးဘူးဆိုရင်တော့ဒီသင်ခန်းစာလေးအတိုင်းလိုက်ပြီးတော့မှလေ့ကျင့်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်စာအုပ် PDF file လေးကိုကြောကတ် print ထုတ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DON done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လုပ်ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ